Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Buddha Bhisika Buddhassa Araha Eka Tawaka. Mada Bidu Guru Tata Dhamma Tidaka Sadayaka Ime Tatama Gune Awanda Mitabada Phayadavi Dodi Dandaya Sama Yanidaya Gong Jesu Jima Gong Dobya Shingoro Myaji Abonai Kayaga Wasiga Manoga Toma Gando Pyama Migati Shigevado Tuabidogo Pyaba Sechin Ajonga Yonde Miano Lezo Mo Yue Shikoba Ipaya Paya Davido Di Dandaya Sama Yanide Gong Jesu Jima Jagono Bidega Buddha Shinguro Myajiro Abonai Kayaga Wasiga Manoga Doma Dogando Pyama Migati Shigevado Tuabirogo Pyaba Sechin Ajonga Yode Miano Lezo Mo Yue Shikoba Ipaya Paya Davido Di Dandaya Sama Yanidaya Gong Jesu Jima Jagono Eka Tawaka Ma Tawaka Ashim Myajiro Abonai Kayaga Wasiga Manoga Tomba Dogando Pyama Migati Shigevado Tuabirogo Pyaba Sechin Ajonga Yode Miano Lezo Mo Yue Shikoba Ashimaya Phayadavido Di Dandaya Sama Yanidaya Gong Jesu Jima Jagono Yanda Shin Myaji Mya Abonai Kayaga Wasiga Manoga Tomba Dogando Pyama Migati Shigevado Tuabirogo Pyaba Sechin Ajonga Yode Miano Lezo Mo Yue Shikoba Ipaya Phayadavido Di Dandaya Sama Yanidaya Gong Jesu Jima Jagono Mikin Abonai Kayaga Wasiga Manoga Tomba Dogando Pyama Migati Shigevado Tuabirogo Pyaba Sechin Ajonga Yode Miano Lezo Mo Yue Shikoba Ipaya Phayadavido Di Dandaya Sama Yanidaya Gong Jesu Jima Gondo Phagin Abonai Kayaga Wasiga Manoga Tomba Dogando Pyama Migati Shigevado Tuabirogo Pyaba Sechin Ajonga Yode Miano Lezo Mo Yue Shikoba Ishimaya Phayadavido Di Dandaya Sama Yanidaya Gong Jesu Jima Yue Laima Ziyan Chao Jo Bya Yue Soma Dato Seya Tamaro Abonai Kayaga Wasiga Manoga Tomba Dogando Pyama Migati Shigevado Tuabirogo Pyaba Sechin Ajonga Yode Miano Lezo Mo Yue Shikoba Ipaya Phayadavido Di Dandaya Sama Yanidaya Gong Jesu Jima Jagono Tilago Pinya Gondo Go Sibu Janjan Lia Shijagono Lu Bogo Yaham Bogo Ariya Bogo Mimi Yue Jima Duro Abonai Kayaga Wasiga Manoga Tomba Dogando Pyama Migati Shigevado
ထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယိုသည်မြတ်တို့လည်းဆုံးဝ၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယိုသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တိုင်အောင်ထမင်းတလုံးရည်တမောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယိုသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမြော်မှန်လျှော့ကရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်ပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဖျားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာဒပိတုကုရုတတ္ထဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဖယားတပည့်တော်သည်တန်တရားဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောဘုရားရှင်ကိုရောမြတ်ကြီးအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယွန်းသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယိုသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသဝကမသဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယွန်းသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်တရားဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယိုသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တိုင်အောင်ဂ
ဂုံကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယွန်သည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ရှင်ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တည်းအောင်ဂုံကျေးဇူးကြီးမား၍လိမ္မာစေရန်ကြောင်းကြိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုးကို၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တည်းအောင်ဂုံကျေးဇူးကြီးမားကြကုန်သောသီလကုန်ပညာကုန်တို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တည်းအောင်ဂုံကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြတာဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားဇမယနေ့တည်းအောင်ထမင်းတလုံးရစ်တမုတ်စာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမျောမှန်လျှော့ကြရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာတာပိတုကုရုတ္တဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဖယားတပည့်တော်သည်တန်တရားဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဘုရားရှင်ကိုရောမြတ်ကြီးအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသော
ထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယွန်သည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသာဝကမသာဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏ရှင်ဘုရားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမား၍လိမ္မာစေရန်ကြောင်းကြိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသီလကုံပညာကုံတို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ထမင်းတလုံးရစ်တမုတ်စားသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌
ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမျောမှန်လျှော့ကရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပိယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာတာပိတုကုရုတ္တဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဖယတပိတောတိတန်တရာသမယနေ့တယံဂုဏ်ကျေးဇူးကြီးမားကုန်သောဘုရားရှင်ကိုရောမြတ်ကြီးအဘော၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဘုရားဖယတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဘုရားဖယတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသဝကမသဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏အရှင်ဘုရားဖယတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဖယားဖယတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဖယားဖယတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ရှင်ဘုရားဖယတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမား၍လိမ္မာစေရန်
ကြောင်းကျိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့ကို၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသီလကုန်ပညာကုန်တို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအမည်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးဝို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ထမင်းတလုံးရည်တမောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမြော်မှန်လျှော့ကရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာတာပိတုကုရုတတ္ထဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဘုရားရှင်ကိုရောမြတ်ကြီးအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသဝကမသဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံ
သုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယူသည်မြတ်နိုးလက်ဆုံးမို့၍ရှိကိုပါ၏အရှင်ဘုရားဖရာတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယူသည်မြတ်နိုးလက်ဆုံးမို့၍ရှိကိုပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယူသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယူသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ရှင်ဘုရားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမား၍လိမ္မာစေရန်ကြောင်းကြိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယူသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသီလဂုဏ်ပညာဂုဏ်တို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယူသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြတာဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယူသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ထမင်းတလုံးရည်တမောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယူသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမျောမှန်လျှော့ကြရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Buddha Bhisika Buddhassa Araha Eka Tawaka Mada Bidu Guru Tata Dhamma Tithaka Sadayaka Ime Tathama Gune Awanda Mitabada Phayadapi Doti Tandaya Sama Yanidaya Gong Jesu Jima Gong Topya Shingoro Myaji Abonai Kayaga Wasiga Manoga Toma Dogan Dubyan Pyama Migati Shikevado Tuabirogo Pyaba Sechin Ajonga Yonde Myano Lezo Mo Yue Shikoba Ipaya Phayadapido Ti Tandaya Sama Yanidaya Gong Jesu Jima Jagono Bhisika Buddha Shingoro Myajiro Abonai Kayaga Wasiga Manoga Toma Dogan Dubyan Pyama Migati Shikevado Tuabirogo Pyaba Sechin Ajonga Yode Myano Lezo Mo Yue Shikoba Ipaya Phayadapido Ti Tandaya Sama Yanidaya Gong Jesu Jima Jagono Eka Tawaka Ma Tawaka Ashin Myajiro Abonai Kayaga Wasiga Manoga Toma Dogan Dubyan Pyama Migati Shikevado Tuabirogo Pyaba Sechin Ajonga Yode Myano Lezo Mo Yue Shikoba Ipaya Phayadapido Ti Tandaya Sama Yanidaya Gong Jesu Jima Jagono Yanda Shin Myaji Mya Abonai Kayaga Wasiga Manoga Toma Dogan Dubyan Pyama Migati Shikevado Tuabirogo Pyaba Sechin Ajonga Yode Myano Lezo Mo Yue Shikoba Ipaya Phayadapido Ti Tandaya Sama Yanidaya Gong Jesu Jima Jagono Mikhin Abonai Kayaga Wasiga Manoga Toma Dogan Dubyan Pyama Migati Shikevado Tuabirogo Pyaba Sechin Ajonga Yode Myano Lezo Mo Yue Shikoba Ipaya Phayadapido Ti Tandaya Sama Yanidaya Gong Jesu Jima Gondo Phagin Abonai Kayaga Wasiga Manoga Toma Dogan Dubyan Pyama Migati Shikevado Tuabirogo Pyaba Sechin Ajonga Yode Myano Lezo Mo Yue Shikoba Ipaya Phayadapido Ti Tandaya Sama Yanidaya Gong Jesu Jima Yue Laima Seyan Chong Jo Pya Yue Soma Dato Seya Thamaro Abonai Kayaga Wasiga Manoga Toma Dogan Dubyan Pyama Migati Shikevado Tuabirogo Pyaba Sechin Ajonga Yode Myano Lezo Mo Yue Shikoba Ipaya Phayadapido Ti Tandaya Sama Yanidaya Gong Jesu Jima Jagono Tilago Pinya Gong Dugo Sibu Jinjan Lya Shijagono Lu Bogo Yahan Bogo Ariya Bogo Mimi Deyo Jima Duro Abonai Kayaga Wasiga Manoga Toma Dogan Dubyan Pyama Migati Shikevado Tuabirogo Pyaba Sechin Ajonga
ယောတိမြတ်နိုးလက်ဆောင်ဝိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယောတိမြတ်နိုးလက်ဆောင်မိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ထမင်းတလုံးရစ်တမောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယောတိမြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမျောမှန်လျှော့ကရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာတာပိတုကုရုတ္တဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဖယားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောဘုရားရှင်ကိုရောမြတ်ကြီးအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယောတိမြတ်နိုးလက်ဆောင်မိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယောတိမြတ်နိုးလက်ဆောင်မိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသဝကမသဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယောတိမြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယောတိမြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌
ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယွန်းသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ရှင်ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမား၍လိမ္မာစေရန်ကြောင်းကျိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုးကို၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသီလကုံပညာကုံတို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တိုင်အောင်ထမင်းတလုံးရစ်တမောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမြော်မှန်လျှော့ကရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာတာပိတုကုရုတ္တဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဖယားတပည့်တော်သည်တန်တရာဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောဘုရားရှင်ကိုရောမြတ်ကြီးအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယွန်းသည်မြတ်နိုးလက်ဆုံးမိုး
ဤဖယားဖယားတပြေတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစေကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောတိမြတ်တို့လက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသာဝကမသာဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောတိမြတ်တို့လက်ဆုံးမို့၍ရှိခိုးပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောတိမြတ်တို့လက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောတိမြတ်တို့လက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောတိမြတ်တို့လက်ဆုံးမို့၍ရှိခိုးပါ၏ရှင်ဘုရားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမား၍လိမ္မာစေရန်ကြောင်းကြိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောတိမြတ်တို့လက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသီလဂုဏ်ပညာဂုဏ်တို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောတိမြတ်တို့လက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောတိမြတ်တို့လက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ထမင်းတလုံးရည်ဓမ္မောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသော
ထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမျောမှန်လျှော့ကြရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပိယောဂအန္တရာယ်ပေါင်းတို့မှကင်းဝေးပြီလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာတာပိတုကုရုတ္တဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဖယတပိတောတိတန်တရာသမယနေ့တယံဂုံကျေးဇူးကြီးမားကုန်သောဘုရားရှင်ကိုရောမြတ်ကြီးအဘော၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယွန်းသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဘုရားဖယားတပြေတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဘုရားဖယားတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသဝကမသဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏အရှင်ဘုရားဖယားတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဖယားဖယားတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ဖယားဖယားတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လက်စုံမိုး၍ရှိခိုးပါ၏ရှင်ဘုရားဖယားတပိတော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမား၍လိမ္မာစေရန်ကြောင်းကျိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌
ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမဟုတ်၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသီလကုန်ပညာကုန်တို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအမည်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးဝို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရားသမယနေ့တည်းအောင်ထမင်းတလုံးရစ်တမောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမျောမှန်လျှော့ကရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာတာပိတုကုရုတ္တဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဖယားတပည့်တော်သည်တန်တရားသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဘုရားရှင်ကိုရောမြတ်ကြီးအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဘုရားဖယားတပည့်တော်သည်တန်တရားသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြည့်တို့ကိုပျောက်ပါစေခြင်းအကျိုးငှာယောသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဘုရားဖယားတပည့်တော်သည်တန်တရားသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသဝကမသဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသော
ထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမို့ကို၍ရှိကိုပါ၏အရှင်ဘုရားဖရာတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမို့၍ရှိကိုပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ရှင်ဘုရားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမား၍လိမ္မာစေရန်ကြောင်းကျိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမို့ကို၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသီလကုံပညာကုံတို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာသမယနေ့တည်းအောင်ထမင်းတလုံးရစ်တမောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာယုသည်မြတ်နိုးလက်ဆုံးမို့၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမြော်မှန်လျှော့ကရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Namo Tassa Bhagavato Arahato Samma Sambuddhassa Buddha Bhasika Buddhassa Araha Ekatawaka Mada Pidu Guru Tata Dhamma Tithaka Sadayaka Ime Tathama Gune Awandami Tabada Phayadapido Ti Tandaya Sama Yanidaya Công Giêsu Chima Công Tho Bia Shin Guru Myaji Abonai Kayaka Wasika Manoga Toma Tho Kandu Phin Pyama Miketi Shike Vado Thua Pido Ko Pyao Pa Se Chin Ajonga Yonde Myano Leso Mo Yue Shiko Ba I Phaya Phayadapido Ti Tandaya Sama Yanidaya Công Giêsu Chima Jago Tho Bhasika Buddha Shin Guru Myaji Abonai Kayaka Wasika Manoga Toma Tho Kandu Phin Pyama Miketi Shike Vado Thua Pido Ko Pyao Pa Se Chin Ajonga Yonde Myano Leso Mo Yue Shiko Ba I Phaya Phayadapido Ti Tandaya Sama Yanidaya Công Giêsu Chima Jago Tho Ekatawaka Mahatawaka Ashin Myaji Abonai Kayaka Wasika Manoga Toma Tho Kandu Phin Pyama Miketi Shike Vado Thua Pido Ko Pyao Pa Se Chin Ajonga Yonde Myano Leso Mo Yue Shiko Ba I Ashin Phaya Phayadapido Ti Tandaya Sama Yanidaya Công Giêsu Chima Jago Tho Yanda Shin Myaji Abonai Kayaka Wasika Manoga Toma Tho Kandu Phin Pyama Miketi Shike Vado Thua Pido Ko Pyao Pa Se Chin Ajonga Yonde Myano Leso Mo Yue Shiko Ba I Phaya Phayadapido Ti Tandaya Sama Yanidaya Công Giêsu Chima Jago Tho Mikhin Abonai Kayaka Wasika Manoga Toma Tho Kandu Phin Pyama Miketi Shike Vado Thua Pido Ko Pyao Pa Se Chin Ajonga Yonde Myano Leso Mo Yue Shiko Ba I Phaya Phayadapido Ti Tandaya Sama Yanidaya Công Giêsu Chima Công Tho Phakhin Abonai Kayaka Wasika Manoga Toma Tho Kandu Phin Pyama Miketi Shike Vado Thua Pido Ko Pyao Pa Se Chin Ajonga Yonde Myano Leso Mo Yue Shiko Ba I Shin Phaya Phayadapido Ti Tandaya Sama Yanidaya Công Giêsu Chima Yue Laima Se Yan Chong Jo Pya Yue Soma Tat Tho Saya Thama Do Abonai Kayaka Wasika Manoga Toma Tho Kandu Phin Pyama Miketi Shike Vado Thua Pido Ko Pyao Pa Se Chin Ajonga Yonde Myano Leso Mo Yue Shiko Ba I Phaya Phayadapido Ti Tandaya Sama Yanidaya Công Giêsu Chima Jago Tho Thila Gom Pnya Gomတို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမှသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအမည်တို့ကိုပြောက်ပါစေခြင်းအကျိုးငါယိုသည်မြတ်တို့လက်ဆောင်ဝို့၍ရှိခိုးပါ၏ဖယားဖ
ယာတပိတော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဘုရားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ထမင်းတလုံးရည်ဓမ္မောစာသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဘုရားဤကဲ့သို့ရှိခိုးပူဇော်ပူမျောမှန်လျှော့ကြရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓပိစိကဗုဒ္ဓဇာအရဟအကသဝကမာတာပိတုကုရုတ္တဓမ္မတေတကသဒါယကဣမေတတမကုနေအဝန္တမိတပ္ပဒံဘုရားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောဘုရားရှင်ကိုယ်တော်မြတ်ကြီးအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဘုရားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုယ်တော်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဘုရားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဧကသဝကမသဝကအရှင်မြတ်ကြီးတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏အရှင်ဘုရားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္တာရှင်မြတ်ကြီးများအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယောသည်မြတ်တို့လည်းဆုံးမို့၍ရှိခိုးပါ၏ဘုရားတပည့်တော်သည်တန်တရားသမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသော
ထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယွန်သည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကုန်သောဖခင်အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ရှင်ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမား၍လိမ္မာစေရန်ကြောင်းကျိုးပြ၍ဆုံးမတတ်သောဆရာသမားတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယုန်သည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသီလကုံပညာကုံတို့ကိုစီးပူးကျင့်ကြံလျက်ရှိကြကုန်သောလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်မိမိတဲ့အရွယ်ကြီးမားသူတို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးဝိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ဂုဏ်ကျေးဇူးကြီးမားကုန်သောတရားဓမ္မကိုဟောပြောပြသဆိုဆုံးမတတ်သောဆရာသမားအပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဖယားတပည့်တော်သည်တန်တရာဇမယနေ့တည်းအောင်ထမင်းတလုံးရစ်တမုတ်စားသည်ဖြင့်ဘေကံချင်းမြင်တောက်ပံပူသောကျေးဇူးရှင်ပုဂ္ဂိုလ်တို့အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိခဲ့သည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါယုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပါ၏ဖယားဤကဲ့သို့ရှိခိုးပူဇော်ပူမျောမှန်လျှော့ကရောရသောကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်အလုံးစုံသောပေယောဂအန္တရာယ်အပေါင်းတို့မှကင်းဝေးပြီးလျင်မြတ်စွာဘုရားရှင်ဟောတော်မူသောသစ္စာလေးပါးမြတ်တရားကိုကောင်းစွာသိမြင်၍နိဗ္ဗာန်သို့ဝင်နိုင်သောကိုဖြစ်ရပါလို၏အရှင်ဘုရားသာဓုသာဓုသာဓုပါဘုရား